ลิมาบ่อะหมายอีลิมาบ่อะตุจุนนี่แหละอะหมายอีอ่ะพี่ซอตอบีลิลิมาอีบ่ ยอกจ้าเลยเว้ยตะคาตะลีတော့ปูว่าเว้ยสาฉิกแค่อ่ะตะลีတော့เลยรันตุลุก็ชื่ออ่ะเราโรงงานโดนใส่ปูတော့ဒီဘက်ခင်มาไม่ရှိရဲ့ကျွန်တော်ပုံပြီးဝမ်းတာတယ်ဘောတော့ဒီဘက်ခင်အမှုပညာရှင်ညီကောင်မလာရေးရောက်จ้าလေးပဲပြင်မိနေတယ်ညွတ်ကြတယ်စီးလုံးကြတယ်ကျွန်တော်တို့ရောင်းနေတော့ဘူးတော့ဒီရှင်ဆိုရင်တော့အမှုပညာလောကကြီးမှာဆိုဂိုက်တာအနေနဲ့မြင်ရမှာပဲဘောတော့ ကျွန်တော်အညီပြောရင်တော့ကျွန်တော်အလုပ်ပညာစအလုပ်တဲ့အချိန်တုန်းကကျတော့ဘယ်လိုခေါ်လဲကျွန်တော်တို့မှာမိငန်းစရာကြီးလည်းမရှိဘူးအတူယူစရာကြီးလည်းမရှိဘူးเนาะကျွန်တော်ဒီအင်တာနက်ဆိုလဲဆိုင်တွေမှာနှစ်ရာသုံးရာပေးပြီးတော့မှကျွန်တော်သွားလေ့လာရတယ်အဲ့တော့ပို့ကိုပဲဟိုမိုက်အောင်ကျွန်တော်တို့ကလှုပ်ရှားပြီးတော့မှရရဲ့နေရာညရာဆိုတိုးရတယ်ဘောတော့ဒီဘက်ခေတို့တိုင်ရုံတို့တော့ရှိမှတခြားလူ ဆိုရှယ်ပလက်ဖောင်းတွေအများကြီးလာတယ်ဆယ်လီတွေလည်းအများကြီးလာတယ်ပေါ့သူတို့အတွက်ကပံ့ပိုးစရာနေရာကြီးအများကြီးပေါ့နော်အဲ့တော့သူတို့အတွက်အလုပ်လုပ်ရတဲ့ခါမှာဟိုကြေပြန့်နေပေါ့နော်ကျွန်တော်တို့ကကြတော့ခေတ်ပေါ်လဲမူတည်တယ်ပြီးတော့ကျွန်တော်တို့ဒီဖြတ်သန်းခဲ့တဲ့ကာလကစကူးမကူကြပါတော့ဗီဒီယိုဖြစ်ပြအခြေအနေဒီဘက်ဖြစ်ပြပြီးတော့ဂျန်နရေးရှင်းကတော့မတူဘူးလို့ပြောလို့ရတယ်
ကျွန်တော်တို့က generation ကလူတွေကြတော့ညညဖို့ဆိုတာချက်တက်တက်တဲ့ကဘယ်လိုခေါ်မလဲကြောသွားမှာတို့အဲပို့ပြီးတော့ရှေ့ရောက်သွားမှာတို့ဘယ်လိုလာပဲနေပါတော့အဲ့လိုမျိုးလေကာယကရှင်တွေမဟုတ်တော့မှာကာယကရှင်ဗီနာမှာရှိတဲ့ပဝေးကြီးရလူတွေရဲ့အဲ့လိုမျိုးတားဆီးမှုတွေပိတ်ပင်မှုတွေကြောင့်ကျွန်တော်တို့မှာအများကြီးရုန်းကန်နေရရှိရောเนาะဒါပေမဲ့ပြောဒီဘက်ကလူတွေကြောင့်လည်းဒီမျိုးတွေတိုးတက်မှုတွေမြန်နေကိုယ့်ရဲ့အမှုပညာကိုချက်ချင်းလက်ငင်းဆိုလို့ခြားတလို့ရအဲ့ဒါလေးမြင်ရတဲ့ခါကျတော့အပီတိဖြစ်တယ်ကျွန်တော်တော့ဝမ်းသာပါတယ်အမှတော့ဟိုကျွန်တော်တို့ရောင်းအောင်လို့စိတ်ပြီးတော့ဒီဘက်ကမှမရှိရတဲ့ကျွန်တော်ပုံပြီးဝမ်းသာတယ်ပေါ့တော့ဒီဘက်ကအမှုပညာရှင်ညီကိုမော်မလာရေးကယောက်ျားလေးပဲဖြစ်မိန်းကလေးညီညွတ်ကြတယ်စီးကုန်းကြတယ်ကျွန်တော်တို့ရောင်းနေတော့မတူဘူးတော့လိမ္မာပေါ့အများကြီးလိမ္မာပေါ့အတုချုံလေးလည်းအများကြီးရပြီဆိုတော့တော်ပြီလေးလိမ္မာပြီပေါ့လူပါတိတယ်ဟိုကကျွန်တော်တို့မှအခုဆိုရင်ကျွန်တော်writing အတွက်diploma တစ်ခုယူဖို့အတွက်ကျွန်တော် writing back ကိုသွားဖို့အတွက်ကျွန်တော်လိုအပ်တဲ့ကျွန်တော်ပညာရေးစီးပွားနေတယ်အဲ့ခါမှာကျွန်တော် match နဲ့ aim တွေကျွန်တော်လုပ်ရှင်တဲ့အရာတွေကိုလုပ်ဖို့အကောင့်တွေဖော်ဖို့ကြံသေးတယ်ပေါ့နော်အဲအဲ့လိုခါလေးတွေကျွန်တော် aim တွေကိုအကောင့်တွေဖော်ခွင့်ရပြီးကျွန်တော်အတွက်ကျွန်တော် live မှာကျွန်တော်အတွက်ပြည့်စုံပြီလို့ထင်တဲ့အခါကြတော့မှာပေါ့နောက်တစ်ဆင့်ဘဝလက်တွေကိုရှာတဲ့အခါနောက်တစ်ဆင့်တင်အောင်ပြည့်ရဲ့အခါတော့ကျွန်တော်စဉ်းစားမှာပေါ့ဟုတ်ကဲ့ရှိပါရဲ့အခုဇလန်အတွဲကကျွန်တော်ဘယ်လိုခေါ်မလဲဈိုက်ပြီးွားပြီးကြံအပြီးလောက်ဆိုရင်တော့မြမရုပ်နဲ့တန်ကြာနေပြီးတော့ပြောက်ရှိပါတယ်ပြုတ်ရဲ့အခြေရဲ့ကစားကွက်ဆိုရဲတိုင်တယ်နေပေါ့နော်ဒီကမှာဇလန်ကျွန်တော်ကိုယ်တိုင်ရေးထားရဲ့ဇလန်ဒရိုက်တာလည်းကျွန်တော်ကိုယ်တိုင်ပဲအဲတယုတ်ဆောင်လည်းကျွန်တော်ပါပါတော့ဒရိုက်တာဟုတ်ကဲ့ဟုတ်ဒေးညအဲ့လိုတော့မဟုတ်ပါအဲဒီကျွန်တော်တို့ကျွန်တော်ဒီဇလန်နေပါတွေကိုရေးထားရဲဆိုတာကျွန်တော်ခုပြုတ်ဆောင်တင်နန်းသားဘဝတွေကကျွန်တော်လုတ်ထားတဲ့အရာလေးပေါ့နော်အခုကျမှကျွန်တော်အကောင့်တက်ပေါ်ဖြစ်တာပေါ့အာဒီအားကျတော့ကျွန်တော်ကိုယ်တိုင်ခံစားပြီးရေးတာပေါ့ဇလန်တွဲဆိုတော့တချို့အရာလေးတွေကဒီကျွန်တော်တို့ဒီလက်ရှိအဖြစ်ပြက်လက်ရှိကာလတွေမှာဖြစ်ပြက်နေတဲ့ဟာလေးတွေပါတယ်နောက်အဓိကကတော့ငွေကြေးအကြောင်းကိုကျွန်တော်တို့ highlight လုပ်ထားတဲ့ကာလေးပေါ့နော်ပတ်စံကြောင့်လူတွေကဇာတိတွေကောင်းလာတွေရှိရယ်ဇာတိတွေပျက်စီးသွားတွေရှိရယ်အလုပ်တွေလုပ်ကြရတယ်။ဘာလို့လုပ်ကြလဲ။အဲပတ်စံရှာဖို့တော့အလုပ်လုပ်ကြရတယ်။အဲ့ပတ်စံရဖို့အတွက်ပဲအလုပ်လုပ်ဖို့ကြိုးစားတယ်။အဲ့အလုပ်ရဖို့အတွက်ကိုပဲပတ်စံလိုနေတယ်ပေါ့နော်။အဲ့လိုဟာလေးတွေကိုဥပမာအနေနဲ့ပြောချင်တဲ့အတွက်ဒီကားလေးကိုကျွန်တော်ပုံဖော်ထားပါဘောနော်။အထက်မှာတော့ဇလန်သဘောရအမှုပညာမှာတခြားဒရမာလေးတွေခြားလက်စင်းလေးတွေပါပါတယ်ဟုတ်ကဲ့။ဟုတ်ကဲ့ရေရှည်ဆိုရင်တော့အမှုပညာလောကမှာဆိုရိုက်တာအနေနဲ့မြင်ရမယ်ပေါ့နော်။အဲကျွန်တော်ကိုယ်တိုင်ဖန်တီးထားတဲ့ဇလန်တွေကျွန်တော်ကိုယ်တိုင်စိတ်ကူးထားတဲ့အရာဒီမှာဆိုရင်တော့ကျွန်တော် writer အနေနဲ့ပါဝင်ပြီးတော့တခါတလေကျွန်တော် net ခင်မင်းရင်းနေရထုတ်လို့သူတွေပဲဖြစ်ဖြစ်တခြား writer တွေပဲသူတို့က editor အနေနဲ့ခေါ်ရင်တော့အဲ editor လုပ်ဖြစ်မှာပေါ့အဓိကကတော့သူများဝတ်ထုတွေနဲ့ပတ်သက်ရင်တော့
ကျွန်တော် add လုပ်ခဲ့မယ်ကျွန်တော်ကိုယ်တိုင်ဆုံးဖြတ်ထားတဲ့ story witchery နဲ့ဆိုတော့ကျွန်တော် writer လုပ်ခဲ့တယ်ပေါ့ဗျာအာပြန်ကိုမတွေ့ဖြစ်တော့ဘူးပြန်ကိုမတွေ့ဖြစ်တော့အဲဒီလိုပဲပေါ့နော်ပြန်မတွေ့ဖြစ်တော့ဘူးယောက်ျားလေးပဲအဲတစ်ခါတလေတော့ကိုကပဲအစာချစ်ခဲ့ရတယ်ဆိုတော့ခါလေးတော့လည်းလွမ်းတယ်လို့တော့ရှိရတာဟုတ်ကဲ့အခုကျွန်တော်ဒီပရက်ရှုတ်ကျင်းပါတယ်ဟန်ဒီကက်ရေရှင်နဲ့ပတ်သက်ပြီးတော့အပရိသတ်တွေအနေနဲ့အဲကျွန်တော်တို့ဒီအမှုပညာလောကသားတွေဖန်တီးထားတဲ့အမှုပညာရတ္တတွေကိုအချိန်ကုန်ခံပြီးတော့လာရောက်အားပေးရကြုံနဲ့လိမ့်မဲ့ခါလေးတကဖြစ်မှာပါအဲ့ကလည်းလာရောက်အားပေးပါလာရောက်ဝင်းရံပေးကြပါလို့ကျွန်တော်ကဒီဟန်ဒီကက်ဝိုင်းတော်သားတွေရဲ့ကိုစားဖိတ်ခေါ်ပါတယ်